ဘယ်လောက်ဆိုလဲဆိုအမရဲ့ target တွေကိုသူကလေစိတ်တူလေးစီပါနောက်ပြီးလဲကြောင်ပြစ်ချတယ်တိတာတောက်စားတိုင်းပူဆိုးတယ်ကတ်တွေလွတ်ပြစ်တာတို့ဟိုအချိန်ဇရာတွေအကုန်ဆွဲခွာပြစ်တာတို့မကောင်းပါဘူးမကောင်းပါဘူးတကယ်လဲဒါတိုက်ဆိုင်တာမဟုတ်ဘူးအတူတူကတ်ကိုသူကြည့်ပြီးသူယုံကြည်မှုနဲ့ပြောလိုက်တာလေအားလုံးကဒီမှာရှော့မယ်လို့ထင်ထားတဲ့အားကြီးကမရှော့ပဲနဲ့အဲ့ဒါတွေကြတော့အဲ့မှာကိုကနည်းကျွတ်တာပေါ့ချုံတော်ကလွတ်ဖို့ကံတော့ရှိတယ်ဆိုပြီးပြောလိုက်တာကံမန်းပေးလိုက်တာโอเคလွတ်လာတော့အဲ့မှာပိုဟော့သွားတာပေါ့ဗျာကိုကတော့ခွင့်ပြုလုံနေမဟုတ်တော့ပါဘူးကျွန်တော်ခွင့်လွတ်ပါဆိုပြီးပြန်တောင်းပန်ပြန်ဆက်ဆောင်ကတော့ဒီဟာကိုကိုကတိတ်ပြီးတော့ကျဲတော့မရှိဘောเนาะအပြင်ကအဲ့စာအုပ်လေးကိုဆရာဆက်ဆံဒီပုံစံတော့အရင်ကဒီလက်ဆောင်ပေးတာတပိဒါလေးလေ့လာကြည့်ပေါ့နော်တော်တော်လေးကောင်းတယ်အဖေကတော့ပြင်နေဆရာပါပဲအမကတော့အဲ့လိုတွက်တာတွေပါရေးသိပြီးတော့တင်းတော့တင်းတယ်မကွာတာသိမပါတော့ပေါ့နော်အဲ့ဆိုဒီဟာလေးကတော့ကမ်ဘီယာလက်ဆံတယ်ဆိုတော့သဘောကျတာပေါ့နော်အဲ့ဆိုအဲ့ဒါဒီအမအစာအုပ်ကိုဖတ်တယ်ဖတ်ပြီးတော့ကဒီလိုမျိုးပေါ့သူကလေးလေ့လာတာပေါ့နော်ဒါလည်းတင်းနေဆရာအမမအဲ့လိုတီးကြရဲ့မရှိဘူးဒါပေမဲ့အမဒီဟာလေးစာရီလိုက်ဖတ်တယ်ဖတ်ပြီးတော့ဒီကက်တီရဲ့သဘောတရားပေါ့နော်စိတ်ထဲမှာဖြစ်တဲ့ဟာကိုပဲကိုကအမှန်ယူလဲလို့ရှိရင်ဘိုးရနီနီဆက်ဆက်လေးမှန်တယ်လေးရှိရပါတော့။စာရဲအတိုင်းအိုက်ဆောင်ထဲမှာရေးတဲ့သူ့ရဲ့ definition ကိုလိုက်ပြီးတော့တော့အပြည့်ထုတ်လို့ရှိရင်တွေးတာရှိတယ်။အမစိတ်ထဲမှာဖြစ်တဲ့ဟာလေးကိုကအဲသူများတွေကိုလည်းပေါ့နော်။တော့ပြောပြရင်လည်းဒါဒီဟာလေးကိုဒီဇိုင်းမမက်နဲ့လုပ်ဖြစ်လာတာပေါ့နော်။အဲ့လိုသဘောမျိုးပါ။လက်မတကင်တော့ဘာမှကိုမသိသေးတာ။အဲ့နောင်ကြာတာတော့မှသားကြီးကောင်ဝေးပြီးတော့မှဖြစ်လိမ့်မယ်ဒီကိစ္စကိုသူ။ဟလာဟိုအိမ်သားတွေနဲ့ရင်ဆဆွဲရတာပေါ့နော်။ပြန်ရင်းနေရရင်းနေကြောင်ပတ်သက်ရပတ်သက်ကြောင်တကယ်ကြီးနေနဲ့အလကားကိုဆွဲရတာနော်အလကားဆွဲပေးတာအလကားဆွဲအဲ့လိုအလကားဆွဲတဲ့နောက်ပဲမြစ်တာနဲ့ပေါ့ဆွဲကြတာပေါ့လေအလားဆွဲတော့လေဒါတော့ဆိုတာဒါဒီလိုဆွဲရတယ်ကိုကံကိုကြည့်တာပေါ့လေနော်ကံကိုကြည့်တာပေါ့အဓိကတော့အဲ့လိုမျိုးလေးလောက်တော့ပထမတော့ကိုကတိတ်ဟိုမှာမဖြစ်ပါဘူးစိတ်လည်းဝင်စားတော့ဒါသူကသူအိမ်မှာနေအပြင်းပြေပေါ့လုပ်ပါစေပေါ့ဆိုအဲနောက်ဟိုတပြည့်ပြည့်နဲ့ तू ကအဲ့လိုမျိုးကိုမသိအောင်သူကသူကြိတ်ပြီးတော့လိတ်လာနေတာပေါ့လေလိတ်လာတော့ तू ตัวดูหุบล่ะหุบล่ะพี่ป่ะเนาะหุบล่ะพี่ဆိုပြီးတော့သူအဲ့လိုခါချင်းကိုယူမယ်ပေါ့ယူကြည့်ရဆိုတော့9000ကနေစတာ3000 5000အဲ့လို1000ပေါ့စစချင်း1000 2000တော့အကုန်လုံးဈေးတယ်တွေရောဘာတွေရောအကုန်လုံးတက်လာကြတာလीဟာအိမ်မှာလုအိမ်မှာရှုပ်ပြီလို့ဆိုတော့ဟိုဈေးတယ်ဆိုတာလည်းသိရမလားဈေးကြောင့်မကောင်းတော့လာမေးကြတာပေါ့လမ်းဘေးอ่ะเนาะဟိုအဲ့လိုမျိုးလမ်းဘေးမှာရောက်နေဈေးတယ်တွေအိမ်ပေါ်တက်လာတာ900 1000ဆိုတော့လေဟာအိမ်မှာရှုပ်ပွားတယ်ဟောကျွန်တော်เนี่ยတွေ့တာပေါ့ဗျာကျွန်တော်ကကားရိုက်သွားကနေရောလာကြတယောက်ပြီးတယောက်မပြီးအဲဈေးရောက်မကောင်းလို့လာမေးကြတာအဲ့ဒါမျိုးကစတာပေါ့ဗျာနော်ထောင်လာပြီးအလုတ်တအားဖြစ်လာတာအချိန်တော့ကိုကရုပ်ရှင်ရလည်းမရရမျိုးမျိုးသောတော့ကတွေရောဒုက္ခတွေရောအကုန်လုံးရှုပ်ချက်တွေကခတ်နေတော့ကိုကအထိုင်လည်းများပါတော့သူ့ဘက်ကထောင်လာတော့သူ့အလုတ်ကိုဝိုင်းကူလောက်ရတဲ့ဘဝဖြစ်သွားတာပေါ့နော်နောက်ဆုံးဘိုကင်ကင်နေရတဲ့မန်နေဂျာဘဝဖြစ်သွားတာအမပြောတာဒီဘဟိုပြရအောင်မှန်တယ်ပေါ့နော်မှန်တယ်ဆိုပြီးတော့အဲ့လိုတစ်စိတ်တစ်စကားတစ်စိတ်စကားပေါ့နော်အဲ့လိုကြားရတဲ့ရောက်လာတဲ့လူတွေတော်တော်များတယ်ဒါလည်းဆိုတော့လူအိမ်မကလူကအပြည့်ပဲအမတို့ကတိုက်ခန်းနေနေတာဆိုတော့ကြီးကြီးမဲ့လေးတော့အဲ့ဆိုတော့အင်ရှိတိမှာအမအကြည့်လေး तू ကရှူတရက်ပြန်လာပြီဆိုလို့ရှိရင်အမကနေခင်မဲ့ तू သွားတဲ့အချိန်မှကြည့်ရတယ်ဒါပေမဲ့ဟိုခါကျလူကအရင်ကတော့မပြည့်ဘူးတော့ तू ပြန်လာတဲ့အချိန်ဆိုရင်အဲ့ဒီကလည်းရှိတော့အဲ့ तू ကပြန်လာရင်ပင်ပန်းလာလေးနားချင်တာပေါ့နော်အဲ့လူတွေကအရင်ကကြီးကိုလည်းအဲ့လူတွေပြန်ပြီဆိုကိုလည်းသူနဲ့စကားပြတာပေါ့နော်အဲ့တော့မလုံနဲ့ဟုတ်တာလည်းမဟုတ်ဘူးတက်ပါ9000နဲ့ပေါ့နော်အိမ်ရှုပ်တယ်ပါကြတဲ့လုံးဝမကြည့်ခိုင်းဘူးတလားဘာလို့လုံနေရလဲပေါ့နော်အပြန်တောင်းချက်တော့ဟုတ်ကဲ့ဘလို့ဆိုလို့ဆိုအမရဲ့ target တွေကိုသူကလေစိတ်တူလေးစီပါနောက်ပြီးလဲကြောင်ပစ်ချအတိပါတက်လေအကုန်လုံးအဲ့အမဟိုဇပွဲခင်းခင်းတဲ့ဟာတွေရောအကုန်ဖြစ်ပြတာမလုံရအောင်အမခဲအမရဲ့တကားပေါ့လေအမအလုံးချိန်လို့ရေးထားတာပေါ့နော်အဲ့ဆိုရည်တကုန်လုံးခွာအောင်ခွာပြီးတော့လွတ်ပြေတဲ့ပါအဲ့ဆိုမလုံနဲ့တော့ပါကြတဲ့တော်တော်ကြီးပြဿနာတော်တော်ဖြစ်တယ်ပေါ့နော်အဲ့မှာလည်းအလိုမျိုးရှင်ဖြစ်တဲ့ဟာယူကမကြိုက်တော့လေကဲမလုပ်တော့အဲ့ဆိုလို့ရှင်လည်းသူဒီမက်ကွန်တုတ်လေးပဲထားနေတာပေါ့ဒါပေမဲ့သူ့ရှင်မှာတော့မလုပ်အောင်မအိမ်မှာမကြည့်တော့ကိုကြည့်တာဒီကကိုကြည့်တာဆိုတော့သူရှင်တွေသွားပြီဆိုလို့ရှင်အမရက်ခွက်တည်းမှာကိုဖိတ်ထားတဲ့အိမ်ကိုလိုက်ကြည့်တာအသူမသိဘူးအဲ့တော့ကိုကနံမလေးဟာလည်းလူကြည့်ရင်ကြည့်နေနှစ်ကနေနေကြတော့နံမလေးနေနေရပေါ့နော်အဲ့ဒါသူ့ပြောဆိုကိုကမိဘဟိုတတာတော့ကြည့်ရမှန်တယ်ဆိုသူကဘယ်လိုပြောမလဲတော့နေနေအံ့ဩသွားတော့ပေါ့အိမ်မှာမနေရဘူးလို့သူအဲ့လိုကြည့်လေပေါ့နော်မဟုတ်ခိုးကြည့်တာလို့ပြောတာအဲ့ဒါသူအဲ့ဆိုလည်းမကြည့်တယ်တော့ရှူတင်မှာလိုက်ကြည့်ပေါ့နော်ရှူတင်မှာဆိုလိုက်ခဲ့ဆိုတော့ရှူတင်ရနေပြောအဲ့မင်းသားမင်းသမီးဆိုလို့ရှိရင်ဒါအမောက်သူငယ်ချိတ်ပေးတာပေါ့နော်အဲ့တော့ကြည့်ပြတယ်ကြည့်ပြတော့ဒီအတိုင်းဝဲကတော့ကိုဒီမှာကြည့်လဲတာဘယ်ပြောမလဲဒီတောင်းနဲ့ကြည့်လာတာအဒီကနေဆိုတော့သိသွားပေါ့နော်သိသွားရဲဆိုတော့ဒီလူတွေကြည့်ပြတယ်အဲ့လူတွေရဲ့ပသက်ကြောင့်ဆွေမျိုးသားချင်းတွေအဲ့လိုပေါ့ဟိုကအလုတ်ကဲတင်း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 ပေါ့နော်အဲ့လိုမျိုးတွေမှာဒီအနုပညာလောကတွေမှာတော်တော်လေးကြာပါတယ်ကြာပြီးတော့မှ
အပြည့်ကိုအပြည့်အမှ online ကြည့်တာကိုကသူကတဘောမကြတော့ကိုကအိမ်မှာလက်ဧည့်တယ်လက်မခံတော့ဒါပေမဲ့ online တဘောကိုကြည့်တယ်အဲ့လိုမျိုးပဲအရင်ကတော့ online ပဲဟောတာပါဒါပေမဲ့ကျတော့ကိုကဒီဟာဒီအလုပ်တစ်ခုလို့မလုပ်လာသူကလည်းခွင့်ပြုတယ်ပေါ့နော်အဲ okay လောက်တယ်ဆိုတော့အမှအိမ်မှာဟောကင်းဖွင့်လိုက်တယ်ပေါ့နော်ကိုကတော့ခွင့်ပြုလုပ်နေမဟုတ်တော့ပါဘူးကျွန်တော်ခွင့်လွတ်ပါဆိုပြီးပြန်တောင်းပန်နေရတယ်။ရင်လုံးကတော့ခွင့်ပြုပါသူကအခုကခွင့်ပြုလို့လည်းမကျွန်တော်ခွင့်လွတ်ပါဆိုပြီးပြန်တောင်းပန်နေရတယ်။ဘာလို့လဲဆိုတော့ तू ကဝင်ငွေကောင်းနေတာဟုတ်နော်ကိုကငုတ်တုတ်လေအဲ့လိုအဲ့လိုဖြစ်တော့ဒါကုသကံပေါ့နော်ဒီချိန်မှာသူ့ဘက်ကပြန်ပြီးတော့ဒီကိစ္စဆိုစွာလာတာပေါ့နော်အရန်လဲသူဟိုအောင်မြင်တယ်လို့ပြောရမှာပေါ့နော်အဲ့လိုကိုကိုတိုင်ကိုဘုကင်ကင်နေရတယ်ဆိုတော့ဒါကပြီးသွားပြီလေဘာမှပြောစရာမရှိဘူးပြီးတော့ကျမကြီးလွတ်ပါအောင်ပေးပါဦးဆိုတာလက်ဖြန်တောင်းနေရတဲ့ဘွားဖြစ်သွားတော့ဟိုကျွန်တော်ကဟိုအရင်တော့ထုံတန်ဆိုင်ပြီပါကပြောကျော်ကားကြီးလက်မလဲအောင်ရိုက်နေရတော့တိတ်တည့်ရမလားဘွားပါဆိုပြီးခုနလိုပေါ့နည်းနည်းလေးတောက်စားတိုင်းပူဆိုးတယ်ကတ်တွေလွတ်ဖြစ်တာတို့ဟိုအချိန်ဇာရီအကုန်ဆွဲခွာဖြစ်တာတို့မကောင်းပါဘူးမကောင်းပါဘူးအခုချော်ပဲပြောင်းလဲရအဲ့လိုဖြစ်သွားတာတည့်ရမလားကပြောကျော်ကဟိုနှိမ်သွားတာလားမြင့်သွားတာလားတော့မသိဘူးတည့်ရမလားကိုကိုတော့ဘာမှမသိဘူးတော်တော်ဆယ်တော့အဆင်ပြေနေတယ်လေဘလို့ဘလောက်ထိဖြစ်လဲဆိုတော့ဟိုခုတတော်မှစုံသွားတယ်ကျွန်တော်တန်ငယ်ချင်းဖို့ပြူဖို့ပြူကသူကကတ်ကြော်လိုက်တာတော်တော်များပြီဖို့ပြူတေမလို့ဖြစ်လိုက်ပြန်ကောင်းလာလိုက်တေမလို့ဖြစ်လိုက်ပြန်ကောင်းလာလိုက်တယ်လွန်ခဲ့တဲ့6နှစ်9နှစ်လောက်ပါပေါ့ရွှေဘူဆေးရုံမှာဖို့ပြူအသေးတန်ဖြစ်တယ်အသေးတန်ဖြစ်တယ်ရှင်းပြောရင်တတိဒီပိုင်းလည်းမရတော့ဘူးအကုန်လုံးအလုံးဝသွားမေးတယ်တတင်းမေးတယ်လူတွေတန်ငယ်ချင်းအကုန်လုံးဖို့ပြူတော့မရတော့ဘူးခရောင်ခရမ်းနေပြောနေပြီသူ့မိမလည်းမိုးနေပြီဟိုလေသူလည်းလာတရင်မေးကျွန်တော်လည်းမေးအကုန်မေးကြတာပေါ့မေးနေအဲ့မှာဟိုတချို့ဆိုကြီးကုငွေတွေတောင်ထည့်နေပြီပြန်ကန်နေကြတော့ကိုပြူကဟဲ့တဲ့တာတာတဲ့ငါ့ကိုကြည့်ပေးဦးလေတဲ့အဲ့လိုဟိုဟိုပြောဒီပြောပြောနေရနေပြန်ကန်နေကြတော့ဟောအဲ့ဒါလေးကြည့်ပေးဦးနော်ဆိုတော့ကြည့်ပေးလိုက်တာပေါ့အိမ်ရောက်တော့အိမ်ရောက်တော့ကြည့်ပြီးတော့သူကဘာပြောလဲဆိုတော့ဥမောင်နဲ့ကုဖြူသေးမှာမဟုတ်ဘူးတဲ့ဟာဘာလို့မသေးရမှာလဲမင်းရှိတဲ့ကြောင်ကန်းတွေပြောနေတာလေလို့တတိလည်းလစ်နေတတိလည်းလစ်နေပြီလို့အဲ့တော့ဘာလို့ဘယ်လိုအဲ့ဒါဘယ်လိုလို့ပြန်ကောင်းနိုင်တော့မလဲလို့ဟိုကုငွေထက်တဲ့လူကထည့်နေပြီလို့ကဲပြောဆိုမင်းလည်းအမြင်ပဲလေလို့ဆိုအိမ်မှာပြန်ကြည့်ရချင်မှာသူကမဟုတ်ဘူးလေဥပြုကံတေဖို့ကံမပါဘူးလေဟာအေးအဲ့ဒါဆိုလည်းပြီးရောကွာလို့မင်းဘာလို့လာပြောနေမှလည်းမသိဘူးလို့ကိုကကန်တာပေါ့သူသိရမလားဘယ်လောက်ဒီမှာပူဆိုးပဆက်ဖြစ်နေတာလေတတိလွတ်ပြီးတော့ထင်ရတယ်ပြောနေတယ်လူဥပြုသေးဖို့ကံမပါသေးဘူးဆိုတော့ဟာအဲ့ဒါဆိုဘယ်လိုဘလောက်နေရမှာလဲဘယ်လိုမသိကြည့်ကြသေးတာပေါ့ကွာဆိုတော့အပေါင်မျိုးတွေသူအကန်နေပြောတာပေါ့နောက်သုံးလဲလည်းနေရောသူမိမပုံစံတယ်ကိုပြုမိမပြောပါဦးလို့ကိုပြုအခြေအနေဆိုတော့ဦးခေရေးတယ်ခေါက်ဆွဲကြော်တွေစားပါတယ်စားနေစားတောက်တွေဝင်ပြီးတော့ပြန်ကောင်းသွားပြီဟာအဲ့ဒီကနေပြန်ကောင်းတာအခု6နှစ်9နှစ်ဟိုတော်တော်မှတည်သွားတာအဲ့ဒါမျိုးဆိုတော့ဟာဒါဆိုရင်တော့တတပြောတာမှန်သားပဲပုံမှန်ပြောတာအဲ့ဒါမျိုးတွေပေါ့လေကိုကတွေးပြီးလာတာလေတကယ်လဲဒါတိုက်ဆိုင်တာမဟုတ်ဘူးလေသူသူကကိုသူကြည့်ပြီးသူယုံကြည်မှုနဲ့ပြောလိုက်တာလေဟုတ်တယ်မလားဟာအဲ့ဒါကြီးကြတော့အဲ့မှာကိုကနည်းကျွတ်တာပေါ့ဟိုကိုမိမဒါဆိုတော်တော်ဟုတ်နေပြီပေါ့ကိုပြုတ်ဖြစ်ကဒါတိုက်ဆိုင်တာမဟုတ်ဘူးလေအလုံးဝဒီမှာရှော့မယ်လို့ထင်ထားတဲ့ဟာကြီးကမရှော့ပဲနဲ့ခေါက်ဆွဲကြော်လေးထစားအားကြီးပြန်ဖြစ်ပြီးတော့ဒီကနေ့နေကောင်းသွားပြီဆိုပြီးဆေးရုံကဆင်းပြီးဟိုတလုံးကမှတေးတာ6နှစ်9နှစ်လောက်နေလိုက်ရသေးတယ်။ကဲဒါကိုပြောပြတာ။အခုအဲ့ဒီဟိုဦးဝဲတို့ဒီလိုကိစ္စတော့ကအဲ့ဒီမှာမေးတာပေါ့နော်။အဲ့ဒီမှာကျွန်တော်နဲ့ကျွန်တော်စီချိတ်ကျွန်တော်ချိတ်လိုက်တော့အဲ့လိုနေကြီးသားတော့တတအောင်မေးချင်ပါတယ်တဲ့။ခလေးတွေကသိရမလားဟိုသမီးကြီးတွေကတဲ့ခီးသွားနေတယ်လို့ပြောတာ။မယုံတော့ဘူးတဲ့လိန်လို့မရဘူး။ခလေးတွေတနာလို့ပါဆိုပြီးအဲ့ဒီမှာပြောတော့ကြည့်ပေးပါမယ်အနီမာရဲ့ဆိုပြီး2021မှာကြည့်တယ်ကြည့်တော့သူကအဲ့မှာအနီမာရဲ့လည်းမလွတ်လောက်သေးဘူးတဲ့21ထဲမှာတော့ဆိုတော့အနီမာနည်းနည်းတော့စိတ်ကြကြွားတာပေါ့ပြီးတော့22ကျတော့တခါထက်ကြည့်ရော2021 February လောက်မှာတခါထက်ကြည့်ရောဦးရဲ့ကံကိုကြည့်ရတာတော့2021မှာတော့အနီမာတည်ကြပေါ့နော်လွတ်မယ်လို့ပြောတယ်သူကသူအဲဒါကချိန်ဆက်တာရှိမှာပေါ့နော်အမတော့ကြည့်တာအကူကလွတ်တယ်မလွတ်တယ်မဟုတ်ဘူးဒါပေမဲ့သူရဲ့ကံကအဆုံးအောင်ကြရတဲ့ကံရှိသေးတယ်ပေါ့နော်ရှိသေးတယ်အဲ့အနေမှာမလွတ်နိုင်သေးဘူးပဲကိုကပြောတာအဲ့ဆိုအဲ့ဒီကံလေးပေါ့နော်ပြင်းနေဆိုတော့အနေမှာဒီလိုပဲအဲငိုနေပြုတ်နေပေါ့နော်ဆက်စကားတွေပဲပြောပြီးတော့အဲ့တိုင်းပဲထားလိုက်တယ်2022ရောက်တော့တခါအဲ့ဒီကံဒီဖေဖော်ဝါရီလဆန်းလောက်မှာတခါထက်ကြည့်ရနော်လောက်မှာတခါထက်ကြည့်တယ်ဒီလတွေမှာလွတ်မယ်ပေါ့နော်ဒီလတွေမှာလွတ်မယ်အဲ့ဆိုတော့ဖေဖော်ဝါရီ၄ရက်နေ့ဆိုရှိတာလွတ်တာလူကြီးချင်းတဲ့မိတွေအများကြီးပဲပြီးလေးပြီးတာရှိတယ်ဆိုတော့ညှို့လင့်တာပေါ့နော်အဲဆိုဒီလတော့မတိကျသေးဘူးဒါပေမဲ့သူဒီလကြုံပေါ့နော်ကြော်နိုင်တဲ့အဒီမှာသူမရှိတော့သေးဆိုတော့စိတ်တကြတော့တော်ပါပြီကစိတ်တကြနေတာကိုယ်တစ်ခေါက်လည်းမှန်သားရဲဆိုတော့သူပြောတော့လေဒါပေမဲ့လွတ်နိုင်ချေတော့ရှိရပေါ့နော်လွတ်နိုင်ရှိတဲ့ဒီလမှာတော့မလွတ်နိုင်ဘူးဒါပေမဲ့အဲဟိုမနော်လီငါအဲ့လာတွေမှာတော့သူမှာထ
ထွက်ခွာခြင်းနမိတ်ရှိရဲ့လွတ်နိုင်တယ်အဲ့လိုလေးပြောလိုက်တာပါအဲ့လိုလေးလွတ်သွားရဆိုဒါပဲပြပါမယ်အဝေးကြောင့်လည်းဒါပြည်သူချစ်တဲ့မိသမီးဆိုတော့ဒါလေးကိုအင်တာဗျူးမှာမေးနေကွာဒီတိုင်းဒီပဲပြောလိုက်တာဒါတော့လေအဲ့ဒါလေးလူတွေကစိတ်ဝင်စားကြအဲ့လိုတိုက်ဆိုင်သွားတာလို့ပြောတာအဲ့ဆက်ကမလွတ်တယ်ဟိုအတိကျဘယ်ရက်ဘယ်လဘယ်လွတ်မယ်လို့တော့မပြောဘူးဒါပေမဲ့လွတ်ဖို့ကံချုပ်နောင်ကလွတ်ဖို့ကံတော့ရှိတယ်ဆိုပြီးပြောလိုက်တာကမ်းပန်းပေးတာကမ်းပန်းပေးလိုက်တာโอเคလွတ်လာတော့အိုင်မာပိုဟော့သွားတာပေါ့ဗျာဒါပါပဲအဲ့ဒီအချိန်နဲ့လည်းပါတာပေါ့ဘူးလုတ်ဖြစ်နေတာပေါ့နော်အဲ့ဒီအချိန်ကြီးလည်းပါတာပေါ့အမကအရင်ကပထန်းကျဲရွတ်တယ်ပေါ့နော်နေရရွတ်တယ်ပထန်းကျဲရတော့ကျဲရွတ်တယ်အဲ့ပထန်းနေတီတာပေါ့နော်အတူလေးအချင်းပေါ့အဲ့ဒါလည်းအမအမြဲတမ်းရွတ်တယ်တတိယအမအချင်းဆို၄ခေါက်ရွတ်လို့ရွတ်တာရှိတယ်နေရရွတ်တာပေါ့နော်ကျဲလည်းနေတိုင်းရွတ်တယ်ဒါပေမဲ့အမဒါရကြီးရဲ့ချိန်မှာစိတ်ကိုနည်းနည်းလေးလေ့ကျင့်တာပြရတယ်ဆိုတော့တရားခကြရင်အားရင်တော့ထိုင်တယ်ဒါပေမဲ့အမခြေကိုကြည့်ပြီးတော့အမရဲ့စိတ်သွားတော့မေတ္တာပို့တဲ့တော့အမလေးချင်းလေးရှိတယ်ပေါ့နော်အမစာရီဖတ်တော့အဲဒီကောင်းကင်မှာရှိတဲ့ခြေခြေရဲ့ဒီကဘာနဲ့ဆိုအရန်ဝေးရတယ်တန်းပေါင်းချီပြောလို့အမအဲ့ခြေတလုံးတလုံးကြည့်လို့မေတ္တာပို့လေးရှိတယ်ဆိုတော့အမရဲ့စိတ်သွားတော့ဘာလေးချင်းတာပေါ့နော်အဲ့လိုမျိုးမှစိတ်ကိုတိဆောက်တယ်အဲကြောင့်နိုင်ငံခြားမှာကြည့်တဲ့သူတွေဆိုအမစိတ်ကိုတွေးလိုက်တယ်သူတို့ရှိကိုရောက်သွားတဲ့သဘောမျိုးပေါ့နော်ဒီဒီကက်ကက်လေးရှိတာအဲကြောင့်မှ online ကြည့်တာနာမည်ကြီးရပါတော့ဒီကန်ဆက်တယ်လို့ပဲပြောမလားပေါ့နော်ဆင်ပြေတဲ့လူကတော့မရဘူးဆ iam မှန်တယ် ဆiam မှန်တယ် ဆiam မောက်သွားမေးကြီးပဲအဲနောက်သူ့လိုပဲခက်ခဲဖြစ်တဲ့လူတွေသူကညှို့လိုက်တာပေါ့ညှို့တာပေါ့ညှို့တော့ဒီဘက်ရောက်လာတာပေါ့ဒီကြားတော့ဟောတဲ့အခြေပါအမမှသူစဲတဲ့သူတွေလည်းတွေးရလို့ရှိတယ်ပေါ့နော်အဲ့တော့ဒီကခဏလေးရှိနေလောက်ချိန်မှာအမကိုအဲ့ real life ကပေါ့နော်ကိုမတဲချစ်ဆိုတာသူကလာပြီးမှအမနဲ့ friend ပေါ့နော်လာပြီးတော့ gallery နဲ့စာစောင်းမရေးပါလားပေါ့နော်စောင်းမရေးပါလားအမပြောတယ်အမ DI ကမှရေးလေးရေးတာမလား online မှာတော့အမဒီကိုဖြစ်တဲ့ဟာလေးကိုရေးရအောင်နော်လာကြည့်ဟိုထူးခြားတဲ့သူတွေအကြောင်းထူးခြားတဲ့သူဆိုမော်လေးကတရေအကြောင်းပဲရှိတယ်တည်သွားတဲ့သူတွေတဲ့မှာသူတို့နာမရှိတယ်အများလူချင်းနေဆိုရင်အဲ့ဒီအကြောင်းရအောင်ပဲအမကရေးပြီးတော့ပြောပြလေးရှိရအောင်အဲ့တော့ကိုပြောချင်တဲ့အကြောင်းစာထဲမှာရေးရရေးပြီးတော့အဲ့အကူပို့တာပေါ့နော်ပို့တော့သူက okay ရေးစာလေးနည်းနည်း edit ကတော့အမပန်းဆိုတော့မမရဲ့ဟိုကဂျေဆုလည်းပြည့်စရာဖြစ်တဲ့ဦးစားကဏ္ဍပေါ့နော်အဲ့ real life race story စောင်းမှာအမလာစင်စောင်းမှာရေးပါတယ်အမစာဟုတ်အုပ်20ကျော်လောက်20ကျော်30လောက်ရှိမယ်နဲ့တူတယ်ကျွန်တော်ပြောစရာစကားလုံးတော့မရှိဘူး။ဘာလို့ဆိုကျွန်တော်ကကျွန်တော်တွေးတာပါ။ဒီခါလေးလည်းသူ့ကိုပြောပြပါလေ။မိမနော်လို့မိမအကျိုးအဆက်ဆက်တွေတော့ရှိတယ်နော်လို့။မိမငယ်တယ်ငယ်တယ်ဟုတ်တယ်မလား။ငယ်တာလည်းပါတယ်။နော်ငယ်တယ်ပြောတတ်ဆိုတတ်တယ်။ဟာလာနော်ဟိုသူ့မှာ smile ဖြစ်တာတွေရှိတယ်ပေါ့နော်။လူပြန်တာ smile ဖြစ်တာတွေရှိတော့အဲ့ဒါတွေကိုလည်းကြိုက်သူအဲ့ဒီဟာလေးကိုလည်းနှစ်သက်လို့လာမေးတဲ့လူတွေရှိမယ်လို့ပညာတော်တာလည်းပါမယ်။ငယ်ကုန်ပါမယ်။နော်သူရဲ့ဒီစူးစမ်းပြပြမှုတွေပေါ့အကုန်လုံးပေါ့နော် smile ဖြစ်တာတွေလည်းပါမယ်လို့မိမ80လောက်ဆိုလာဟောဘူးကလာဟောပါလေဟုတ်တယ်လေဒါတော့ဆရာမအရန်ချန်ပြီးရတခွန်းပြောတခွန်းမှန်နေ80လောက်ဖြစ်နေလာမလားလို့အဲ့လောက်ရည်ရတယ်ကျွန်တော်အဲ့လိုပြောရည်ရောသူကဒါအခုတော့မြည်နေငယ်ရလည်းပါတယ်လို့ဟုတ်တယ်ငယ်ကုန်လေအခုလာလိုက်ရင်လေဆရာမတအားချောတာဆိုကျွန်တော်ကနေထိုင်ကျွန်တော်ကနီဂရိုလိုလိုကပ်ပလီမလိုဖြစ်ကုန်ဟဲ့ဆရာဆရာမအရန်ချောတာပဲနော်ဟာခါချိုးဆိုတာလေမြားလို့တော့မထင်ဘူးဝေးတာတဲ့သမီးလို့ထင်တာဟာဒုက္ခပဲအတူကတော့ကုမမြင်ပြီးပြောတာလေကုကဒီမှာရှုရပြက်နေလို့သူချွတော့ချုပ်ပြက်တယ်ရေလည်းကြီးရတယ်တချို့ကတကယ်အဲ့ရောက်မှငါပြောကြော်ကျွန်တော်မြင်ပြီးတော့ဟဲ့ကိုကပြောကြော်ဆရာမကသမီးလားမိမလားဝဲရဗျာကျွန်တော်မိမပါဗျာသမီးမဟုတ်ပါဘူးအော်ဆရာမကအားငယ်လေငယ်လေချော်လဲချော်လဲဆိုကိုကနေတိုင်းအူစားွားလို့အဲ့လိုတွေပါရေရရဒါပဲကျွန်တော်အဲ့ဒါကိုကျွန်တော်မှအခုကျွန်တော်ဒီအသက်ရရောက်ပါပါလေ59ပေါ့နော်6တက်ဂီတာလည်းကတ်နေပါပြီဒါကျွန်တော်ကုသကံပေါ့နော်ဒါပေမဲ့ကျွန်တော်ကလည်းကုသကံဆိုပြီးတော့သူပြောခိုင်းသမျှလည်းကျွန်တော်အခုလုပ်နေရပါတယ်ဟိုဟာလေးတွေရွတ်ပါဒီဟာလေးတွေဖတ်ပါဆာရကြီးကိုကံပြီးရွတ်တာကျွန်တော်တောက်တဲ့အချိန်ကတောက်တာဘုရားဘာသာရေးလုပ်တဲ့ချိန်တိုင်းဘာသာရေးပဲကြီးစီတွေလည်းထူးအမြတွေလည်းဝေးရေတော့ဘယ်ကြီးစီထူးဖို့နေစားပါဇက်ကနေအဲ့လိုဆာရကြီးဩဃသားနဲ့ဟိုဣတိပိသောနဲ့တပုတ်တွေကလွယ်ဘာမှအခုကျတော့ကိုတော့ကိုစာတွေလည်းရွတ်အာဘာလို့မင်္ဂလာတို့ပြေရွအာဘာလို့ကိုလို့ရွတာတူတာဒါတွေရွကဘွားအလိုဖြစ်တာအဲ့ဒါလည်းနှစ်ပေါက်နေပြီလေဟာလာမြေတာဖို့လဲစားရဲဆိုလဲတူတခုချင်းဟိုမြေတာဖို့ကြီးစီနဲ့ထူအားသာတို့သာတို့သာတို့လေအာလောက်ရတယ်လေအဲလောက်တဲ့အကျိုးကြောင့်မလားတော့မပြောတတ်ပါဘူးကျွန်တော်ခံစားရတယ်ပေါ့ဗျာဟိုဒီလောက်ခရောက်ခရဲဖြစ်နေတဲ့အချိန်မှာတော့ကျွန်တော်လည်းအဆင်ပြေတယ်ပေါ့ဗျာနော်ဒါလေးကိုပြောချင်တာ